ဒီပါပြည်သူပေါင်းမင်္ဂလာပါခင်ဗျာညီစင်မတရင်ဌာနရုပ်မြင့်တန်ကြားစီစဉ်စပ်ဖတ်ခန်းလေးကနေကြိုဆိုပါတယ်စပ်ဖတ်ခန်းလေးကိုဝင်လိုက်တာနဲ့ဒါမှမဟုတ်စာအုပ်စာပေစာကြည့်တဲ့အကြောင်းကိုစဉ်းစားလိုက်တာနဲ့ပထမဦးဆုံးသတိရမိတာကဆရာဒီမိုးရဲ့ဆုံးမတကာတစ်ခုပါပဲဆရာဒီမိုးကအိမ်မှာစာကြည့်တဲ့ထားတာဟာအိမ်မှာတက်ကတော်တစ်ခုထောင်းလိုက်တာပဲတဲ့ဒီစကားကိုဆရာမမရရဘယ
ရန်ဆွေးနွေးပွဲတစ်ခုမှာပြောတော်တာဖြစ်ပါတယ်။ဒီဆွေးနွေးပွဲတွေကိုမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများလူငယ်များကောင်လက်ကနေပြီးတော့အစည်းအဝေးစီစဉ်ပြီးမှတ်တမ်းတင်ပြီးတော့အနာဂတ်မြန်မာနိုင်ငံအတွက်ပညာရေးဆွေးနွေးပွဲမှတ်တမ်းများဆိုတဲ့စာအုပ်မှာဖော်ပြထားပါတယ်။စာအုပ်ခေါင်းစဉ်ကိုကြည့်လိုက်ရုံနဲ့တော့ပညာရေးသုတေသနသမားတွေပညာရေးဆိုင်ရာဘွဲ့လွန်ကျောင်းသားတွေနဲ့ရုပ်စွာဆုံးကျောင်းဆရာဆရာမတွေလောက်ပါသာစိတ်ဝင်စားနိုင်ွယ်ရာရှိပါတယ်။ဒါပေမဲ့ဒီစာအုပ်ထဲမှာအဓိကမှတ်တမ်းတင်ဖော်ပြထားတာကတော့ဆရာတင်မိုးနဲ့သုံးရက်ဇက်တိုက်ဆွေးနွေးပွဲမှတ်တမ်းတွေပဲဖြစ်ပါတယ်။ဆရာရဲ့ကြည်တော်သားငယ်ဘဝ၊ကဗျာဆရာဘဝ၊ကျောင်းဆရာဘဝ၊ကျောင်းသုံးစာအုပ်ပြည့်စုံရေးကော်မတီဝင်ဘဝ၊ဆရာအနာရှင်တိုက်စန့်ကျင်ရေးတိုက်ပွဲတွေကဆရာအခန်းကဏ္ဍ၊ထောင်တွင်းဘဝ၊အဲ့ဒီနောက်တမာမီနဲ့ဝေးရပြီးပောက်ရဘဝစတဲ့ဆရာဘဝဖြတ်သန်းမှုတွေကစာပေ၊နိုင်ငံရေးနဲ့ပညာရေးဆိုင်ရာယူဆတွေကိုဖတ်ရှုကြရမှာဖြစ်ပါတယ်။တနည်းအားဖြင့်ဒီစာအုပ်ကတင်မိုးဗေဒလို့တောင်ဆိုရမလားပါပဲတခါတခါကြုံကြရင်ကြပြားလေးတွေပါညက်ခါညက်ခါရွတ်ပြတ်သွားတတ်ပါသေးတယ်ဒီစာအုပ်ဟာတကယ်တော့ဆွေးနွေးပွဲမှတ်တမ်းဖြစ်ပါတယ်အဲ့ဒီမှာဆရာတင်မိုးကဥဆောင်ဆွေးနွေးရသူပါဆွေးနွေးပွဲမှာဆရာတင်မိုးကပင်ကိုရိုးသားနှိမ့်ချတတ်သူပြီးအားလုံးကိုတလေးတစားနဲ့သူ့အတွေ့အကြုံတွေကိုမျှဝေသွားတာတွေ့ရပါတယ်တချို့တယောက်ကတခါတလေပြန်လဲစောရက်ကတက်လာတာတွေကိုလည်းဆရာကပြုံပြုံအေးအေးလေးနဲ့ပဲအမှန်ကိုပြောတာထက်ကောင်းတဲ့အရာမရှိတော့ကျွန်တော်အမှန်တာကိုပဲပြောတာပါလို့သူ့ယူဆပေါ်မှာခိုင်ခိုင်မာမာယက်တီထားတာကိုတွေ့ရမှာပါဆရာတကုံတော်ရာရဲ့စကလုံးနဲ့တုံးရရင်ဆရာတင်မိုးဟာတမဏိကျိုးမြင့်တမြင့်ပါပဲပြိပားကနေထုတ်ပေးလိုက်ကြတဲ့စာအုပ်တန်းစာအုပ်စာတန်းအမျိုးမျိုးတွေထဲမှာစာရွက်စာသားနဲ့စာအုပ်ချုပ်ပုံအညံ့ဆုံးစာအုပ်တွေထဲမှာတအုပ်ပါဝင်ဖြစ်ပေမဲ့စာကြီးကြိုက်တိုင်းစာအုပ်စင်တိုင်းမှာထားသင့်ဖတ်သင့်မှတ်သင့်လေ့လာသင့်တဲ့ပတ်တန်းစာအုပ်ကောင်းနေတဲ့တအုပ်ဖြစ်တယ်လို့ဆိုချင်ပါတယ်ဒါကြောင့်လဲ2009ခုနှစ်ကကွယ်လွန်သွားရှာပြီးဖြစ်တဲ့ဆရာကြီးတင်မိုးရဲ့ဂုဏ်ကျေးဇူးကိုအောင်မေတ္တာတတိယရှိလာတဲ့အနေနဲ့ဒီစာအုပ်ကိုကျွန်တော်တို့ရဲ့စာပတ်ခန်းအစီအစဉ်မှာဦးဦးဖြားဖြားရွေးချယ်ဖော်ပြထားတာဖြစ်ပါတယ်ဆရာဟာကျောင်းသုံးစာအုပ်ပြည်သူ့ရေးကော်မတီဝင်ဖြစ်နေနှစ်ပေါင်း14 9နှစ်တာဝန်ထမ်းဆောင်ခဲ့ပါတယ်မြန်မာစာကျောင်းသုံးစာအုပ်ပြည်သူ့ခဲ့ရပါတယ်အခုလက်ရှိကျွန်တော်တို့ကလေးတွေအတွက်ပြဋ္ဌာန်းထားတဲ့ကကလေးငယ်ချစ်စပွဲတို့မမဝဝထထကတို့စပယ်ဝင်လေးကောင်းမော်တင်တို့အဲ့ဒါတွေဟာဆရာတို့ရဲ့လက်ရာတွေပါဒါပေမဲ့ဆရာတို့မှာဒို့လို့တာလို့ထုတ်ဖော်ပြောဆိုခွင့်မရခဲ့ပါဘူးကိုယ့်ကလောင်နာမည်ကိုတမျက်တနူးတက်ခွင့်မရခဲ့ပါဘူးဘာကြောင့်လဲဆိုတော့ဆရာစကားတိုင်းပြောရရင်တိတ်ကလေးကလာဆန်တဲ့လူတွေကစာအုပ်တွေကိုအကုန်ဖျက်ပစ်လိုက်ရင်ကလေးတွေဒုက္ခရောက်မှာစိုးလို့ပါတဲ့ဟုတ်ပါတယ်ဆရာတို့မှာပြဋ္ဌာန်းစာအုပ်တွေပြည့်စုံရမယ်ဆိုတော့အထက်ကမိန့်ကြတာပါတဲ့အဲ့ဒီတော့ကနံပါတ်1ကြီးစီရပါ။ဘာမိတ်လဲဆိုတော့သက်ရှိစာရေးဆရာတွေရဲ့စာတွေကိုမပြတ်ထမ်းရဘူးတဲ့။နောက်ကွယ်လွန်ပြီးနှစ်20ကြာပြီးတဲ့စာရေးဆရာတွေရဲ့စာတွေကိုပဲပြတ်ထမ်းရမယ်လို့မိတ်ပါတဲ့။တကယ်တော့ဒီနံပါတ်1ကြီးကတမင်းသူဝင်းတို့တင်မိုးတို့ဆိုတဲ့နာမည်တွေကိုမကြားခြင်းမဖော်ပြခြင်းတာပါ။အဲ့တော့ကော်မတီကပြည့်စုံတယ်ဆိုပြီးဆရာတို့ကလောင်နာမည်ကိုဖော်ပြပဲခုထိပြတ်ထမ်းထားတာဖြစ်ကြောင်းဖတ်ရှုရပါတယ်။အဲ့ဒီနောက်ဆရာငယ်စဉ်ကပညာသင်ကြားခဲ့ရပုံတွေကိုပြန်ပြောပြပါတယ်။ဗမာပြည်ပညာရေးမှာဘုံကြီးကျောင်းပညာရေးဟာအင်မတန်ရေးကြီးတဲ့အကြောင်းပါ။အဲ့ဒီမှာဆရာထောက်ပြတာကကျေးလက်တော်ရွာတွေမှာဘုံကြီးအရေးကြီးတယ်၊တကြီးအရေးကြီးတယ်၊ကျောင်းဆရာအရေးကြီးတယ်။အဲ့ဒီသုံးခုဟာရွာရဲ့အဓိပတိတွေဖြစ်တယ်။ရွာရဲ့ကံကြမ္မာကိုဖန်တီးနေတဲ့ဂျက်တွေပဲဆိုတာအတွေ့အကြုံနဲ့ရှင်ပြောသွားတာကိုဖတ်ရှုမှတ်သားရပါတယ်။ပြီးတော့တခါအင်္ဂလိပ်ကိုလိုနီခေတ်မှာပေါ်ပေါက်ခဲ့တဲ့အမျိုးသားကျောင်းတွေဆိုတာကလည်းဘုံကြီးကျောင်းတွေကစဖွင့်လာလို့ဆိုပါတယ်။ဆရာကြီးတခင်ကိုတော်မိုင်းထုတ်ပတ်တွေကိုဖတ်ကြည့်ရင်တွေ့နိုင်မယ်လို့ဆရာညွှန်ဆိုပါတယ်။ဗဟန်အမျိုးသားကောလေးဟာဥရိယကျောင်းတိုင်းမှာစဖွင့်ထားတာပါ။ခေတ်ပေါ်ခေါ်အဖြစ်ပေါမောက်ခကြီးတွေဖြစ်ကြတဲ့ဦးလွန်ခေါ်ဆရာကြီးတခင်ကိုတော်မိုင်း၊ဦးချူခေါ်ဒီတို့ဥပချူတို့ဟာမြို့ထဲဘားလန်းကနေပြီးတော့ဥရိယကျောင်းတိုင်းကိုတောင်ရှိပစိုးကြီးတွေနဲ့ချီချင်းလျှောက်လာကြ။ကျောင်းရောက်တော့ဆရာတော်ဥရိယကချတဲ့ညီညွတ်ချက်နဲ့ပဲပြုတ်ကိုမြည်ပြီးတော့စာသင်ခန်းထဲဝင်မ
Yoji said that Tatatan and Hobby of Pocha Jaboning Ule, the Luany Nyon Lao, Sierra, Jobia Tabale. Eddie Musa Johnny as we, keeping your net in, English Sale Namaja, they bump, but we mean the door. Yamazan at the Mangule, Bibi were what then, baby door, time be Lula Yao, D. Musa John Dodi Gabe, and Yazon Swansam Gajadalo, Gombu Machacha Tarao, Pashua Valley. Ho in Musa Johnny Maboyan, English Johnny Kitty was we. English are all gone on tap be met. You da ze gudo, I'm a big get a jungle, three be, Georgia dovale. Uma, Mamba Jansoyen, Johnny, Chicompe dobi, go me by it, midda and with the lee, Joe Dome Jow. Mingle so in and Bambi one bit of baggy, molly, Saturday, Pitoli Chijong, Georgia, say a good guy, she poor gave it. Johnny and Molly, the Gabio Gans of the Gabialeo, good eye, Janu Biadovale. Eddie Gabialea, Dilu Lutanza Jedi, yet we hope Jedigo, the old Jin Luke. ยิ่งพูดกันแล้วที่เจ้าจะช่วยอะไรอะไรยิ่งได้กูมันจีเรียเจ้าเนี่ยเสียเช่นเดียวกันเลยพัสดุ์ญี่ปุ่นเข้ามาเลยบ่งชาลุยาบ่งยี่ปีส่วนมีด้านจีนบ่งที่ลุยจีนนี่เดียเท่ามาในช่วงเดือนนั้นมามาจันทร์กลีดได้กูจะเป็นเสด็จได้ก็สาดิมีกันเลยเจ้าเจ้าหนีไปกงลุกกู้กู้วินีออกมาเพื่อ เสียดีพอมาสาดิงยาเรียเจ้าปัญญาอีหอดีแกมาพี่ยาเลี้ยงไอ้ลูมิโอจะพัฒน์จะเป็นยังไงเราลบไปกันได้กูมาดันเดินทางกูเลยจนเราพัฒน์ชัวร์ไปเลยน่ารู้เลยยาบีปัตตาสักเข้ามาเดินยากันเลยปัญญาอีปุ่งสังกูเลยเปรียบจะไปได้เลยสู้กับเจ้าปกุลีกับเจ้าเนี่ยตาตาลาบีเจ้าสูบีต้องมีอยู่ชีวะเลยสู้กับเจ้าเนี่ยมาเราอารมณ์สู้กับจะทำในสาวดีเดียร์เลยชาเจ้าเนี่ยมาเราคนนั้นเนี่ยแสดงกันรวยยิ่งเจ้าเนี่ยดันเนี่ยมาเจ็ดตัวเปีย
မန္တလေးမှာဆိုရင်စိန့်ပီတာဆိုစိန့်ပေါဆိုစသဖြင့်အဲ့ဒီတုန်းကပုဂ္ဂလိကကျောင်းနေမှာဆိုကျောင်းဆရာဆိုတာဘွယ်ရခြင်းမှာရတဆိုင်ရဘာသာရပ်ကိုကျွမ်းကျွမ်းကျင်ကျင်မာစတာမြောက်သင်တန်းနေဆိုရင်ဘာဘွယ်မှမလို့တဲ့အကြောင်းလဲမှတ်သားရပါလေဒီကနေ့ခေတ်ပညာရေးစနစ်နဲ့ပတ်သက်လို့တော့ဆရာတင်မိုးကဒီကနေ့စစ်ဆိုးရကတော့ကျွန်တော်တို့ကိုမျိုးတုံးအောင်မျိုးကန်းအောင်ပညာရေးကိုအကျော်ဖြတ်တယ်ပညာရေးဆိုတာအရေးကြီးဆုံးပဲဗျတခြားဟာတွေခင့်မိကြမမိတာအရေးမကြီးဘူးအတွေးခေါ်ခင့်နောက်မကြဘူးအရေးကြီးတယ်လို့ခြုံငုံသုံးသပ်ထားတာကိုတွေ့ရပါတယ်အတွေးခေါ်ပြောင်းလဲရေးခင့်ကိုပြောင်းလဲရေးအတွက်အဓိကမောင်းနှင်အားဟာပညာရေးပဲဖြစ်တဲ့အကြောင်းအလေးနဲ့ဖော်ပြထားပါတယ်ပညာရေးဆိုတာဘာလဲလို့မေးရင်ဆရာတင်မိုးရဲ့ဖြေကတော့မသိမှုကိုတော်လန်တာပဲမောဟကိုတော်လန်တာအဲ့ဒီတော်လန်ရေးလုတ်ကိုလုတ်ရမယ်ဆင်းကိုဆင်းနေရမယ်လို့လှိုက်လိုက်လဲလဲယုံကြည်တယ်လို့ဆရာဖြေကြတော့ပါတယ်မိဘပြည်သူများခင်ဗျာနောက်တစ်ပတ်စာဖတ်ခန်းအစီအစဉ်မှာတော့ဆရာဗမော်တင်အောင်ရဲ့ကြော်ကြားလှတဲ့စာအုပ်တို့ကိုဖတ်ရှုကြမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ယူနိုင်မှာကြောင်းကြိုတင်အသိပေးရပါတယ်မိဘပြည်သူပေါင်းကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ